ဒါပြန်အားလုံးတရားတော်လုံးမှာမျိုးစုံလာကြတဲ့ဒကာဓမ္မတွေဘာယေကြီးနေလဲဆိုတာဆရာဘုန်းကြီးထိုင်ကြတာကဘယ်လိုကြိုးစီပွားဆောင်ပြီးဒီကလာဘာသိမှသာလင်ဒီဒကာဓမ္မတွေကို
ဘုရားကကဲတင်ရရောက်တကယ်ဟန်ပါလေကဲတင်မှုကိုလက်ခံရရောက်မယ်ဆိုတဲ့ဥစ္စာစဉ်းစားပါတော့ဘာရည်ကြီးပါလဲစဉ်းစားပါလေဆရာတော်ဘာရည်ကြီးပါလဲစဉ်းစားပါလေဆရာတော်ဒီအနိစ္စမြင်ဖို့တစ်ချက်ဟာဖြင့်ဆရာဘုန်းကြီးကလည်းမမြင်မြင်အောင်ပြောပါလေခင်ဗျားတို့ကလည်းမမြင်မြင်အောင်ရှိပါလေမယ်ဤနှစ်ချက်နေလို့ရှိရင်ဖြင့်ဆရာတော်ဒီ လမ်းမှောင်ကောင်းနဲ့နိဗ္ဗာန်လိုက်မယ်နောက်လည်းကောင်းဖြစ်တော်တာပဲမှန်ပါဗျာဒါတရားဘာမှအရေးမကြီးဘူးဒါသိရင်ရှိပါဗျာသဘောပါကြပါဗျာကောင်းပြီဒါဖြင့်တပည့်တော်ဘုရားကဲတင်ဖို့ရာအကြောင်းနဲ့အချိန်နဲ့ဆိုက်ပါပြီအဲ့တော့သင်္ခါရတရားပြောပါသင်္ခါရသိမှအနိစ္စသိမှသင်္ခါရမသိရင်အနိစ္စမသိနိုင်တော့ ဘုန်းကြီးတရားဓမ္မတွေဩသင်္ခါရပြောရတော့မယ်အဲ့ဒီသင်္ခါရကိုမှဆရာဘုန်းကြီးကဟောတာနေသင်္ခါရကကြွတကတဲ့ဒါသင်္ခါရဟောဒီတရားဟာအနိစ္စအဲ့ဒါခင်ဗျာဉာဏ်နဲ့မြင်ပြီဒါမြင်ကြည့်ပြီလို့ရှိရင်တစ္ဆာဟာသူ့ကိုယ်ရဲ့တစ္ဆာဖြစ်ပြီခင်ဗျားတို့မဲ့ညာပေါ်အမှုထမ်းနိုင်မယ်တပည့်ကြ ဩဃာဖြင့်ပဉ္ညာရေးမဟုတ်ပါလားလောအောင်ကြီးတဲ့ရေးပါလားဆိုတာကကြွယ်တကတက်မှတ်မိပြီနိဗ္ဗာန်ရောက်ခြင်းလို့ရှိရင်ဖြင့်ဘာရေးကြီးဟောအောင်သင်္ခါရကိုအနိစ္စမြင်အောင်ဆိုတော့အလွန်ကြီးကြီးအဲ့ဒီသင်္ခါရအနိစ္စမြင်အောင်ကိုစတော့မယ်ဆိုတာ၄နှစ်စွာပဲနှတ်ထားတော့ ဒါဓမ္မသင်္ခါရတရားပြပါတော့မယ်သင်္ခါရတရားပြတော်မယ်ဓမ္မတို့သင်္ခါရတရားဆိုတာသူများပြုပြင်လို့ပေါ်တဲ့တရားတပည့်ကြသူများပြုပြင်လို့ပေါ်တဲ့တရားဗာတရားခေါ်ကြဥပမာလေးရှင်းရင်းကနည်းနည်းပြောပြပါမယ်ဥပမာလေးရှင်းရင်းကနည်းနည်းပြောပြလိုက်တော့အခုကမှဒီမှာရှင်းရမပယ်တိတွေပေါ့နော် ပဲဒီပေါ်တော့ဒီပဲဒီတွေဟာမြေကြီးကပြုပြင်လိုက်လို့မြေကြီးပဲစိကပြုပြင်လိုက်လို့ပဲဒီဖြစ်မြေရဲ့ပဲစိကပြုပြင်လိုက်တာနဲ့ဘာဖြစ်လဲဒါပြန်ပြုပြင်တဲ့တရားတွေကပြုပြင်လိုက်လို့ပဲဒီဟာဖြစ်ပေါ်ပေါက်လာတော့ပဲဒီဟာသင်္ခါရတရားမှန်ပါဗျာတပည့်ကြ ဒါဖြင့်ပြုပြင်လို့ပေါ်လာတဲ့တရားဘာတရားခေါ်ကြ။ဩော်ဒါဖြင့်နေရကြပါပြီ။ပြုပြင်လို့ပေါ်တဲ့တရားဟူသည်ဖြင့်သင်္ခါရတရားတော့ဖြင့်တပည့်တွေတို့ရိပ်မိပါပြီ။ဘယ်ဟာမဆိုးလူလက်ကံသုံးဟာရကပြုပြင်လို့ပေါ်လာတာပဲ။တပည့်ကြ လူယုံနံတရားဘယ်လိုပြုပြင်လို့ပေါ်လာအဲယုတ်တရားမှာကံစိတ်ဝိပါဒကပြုပြင်လို့ပေါ်လာတယ်ဆိုတာကလည်းဟောတာဖြင့်တို့ဒုက္ခန္တာကြီးကဘာတရားပါလိမ့်မလဲလို့စဉ်းစားတော့ပြုပြင်လို့ပေါ်လာတဲ့တရားဖြစ်တော့ကြောင့်သူပဲထဲရောက်ပေါ်ပါလိမ့်မလဲဩော်ဒါဖြင့်ဒုက္ခန္တာကြီးကဘာပါလိမ့်မလဲလို့ဉာဏ်နဲ့စိစိဝေဖန်လိုက်တော့မှသင်္ခါရတရားကြီးပါလားပေါ်လာပြီနော် သင်္ခါရတရားသိကြပါလားသိကြပါဘူးပြုပြင်လို့ပေါ်လာတဲ့တရားကိုဘာတရားခေါ်ရလဲသင်္ခါရတရားလို့၄စွာနဲ့မှတ်ထားတယ်နော်အဲ့တော့ဘုရားကဘုရားကဟောလိုက်တာကတကူသောသင်္ခါရကိုကွာအနိစ္စမမြင်ခဲ့တော့သစ္စာမြင်တဲ့မဉ္ဇဏ်မရဘူးတကူသောသင်္ခါရကိုအနိစ္စမမြင်ခဲ့တော့ အဲသစ္စာလေးပါးသိတယ်မဉ္ဇဏ်မရနိုင်ဘူးလို့တရားကြွဟောထားတယ်တော့။အော်ဒါဖြင့်သင်္ခါရတရားမှမသိတဲ့ပုဂ္ဂိုလ်များမဉ္ဇဏ်ရဖို့ရဘယ်လိုပြန်အပေါ့ဆူတောင်းရလဲမောရုံမရှိဘူး။မောရုံမရှိမယ်ဆိုတာသုံးရချက်ပါ။သင်္ခါရတရားကမှမသိတာသင်္ခါရတရားကမှအနိစ္စပြရမှာကို။သင်္ခါရတရားကမှပါပြ။ ဒါဖြင့်သင်္ခါရတရားမှမသိသေးတဲ့ပုဂ္ဂိုလ်ကအနိစ္စသိကြံပါလေဆိုတော့တင့်မှမသိပဲနဲ့နှစ်ကျော်တက်လို့ရမှာမဟုတ်ဘူး။သဘောပါကြ။
ဟုတ်တယ်ဖြင့်ဘုန်းကြီးတို့ဓမ္မတွေလေဥစ္စာသင်္ခါရသိဖို့အရေးကြီးပါလားမှန်ပါဗျာဒီသင်္ခါရကမှနောက်အနိစ္စကိုသူကလမ်းညွှန်ပြမှာဟုတ်မှန်ပါဗျာဒါကြောင့်သဗ္ဗေသင်္ခါရအနိစ္စလို့ဖယားရင်မစွန့်ကြဘူးမှန်ပါဗျာဖယားရင်စွန့်ရသဗ္ဗေသင်္ခါရအနိစ္စသင်္ခါရတရားကောအနိစ္စလမ်းဆုံးပါလေသဗ္ဗေသင်္ခါရဒုက္ခအင်းသင်္ခါရတရားဒုက္ခလမ်းဆုံးပါလေပြောဦးလားမှန်ပါဗျာသဗ္ဗေဓမ္မအနတ္တအလုံးစုံသောဓမ္မတွေအနတ္တလမ်းဆုံးရပါတယ်လို့ဒီပါဠိတော်တွေထောက်ကြည့်တော့မှဩသင်္ခါရတရားမှမသိတဲ့ပုဂ္ဂိုလ်ကအနိစ္စသိဖို့ဒုက္ခသိဖို့အနတ္တသိဖို့ဘယ်တော့မှမဖြစ်ပါကလားမှန်ပါလားမှန်ပါလားဘယ်တော့မှမဖြစ်ပေါ်နိုင်တော့ဘေကကာလမှာသစ္စာသိတဲ့မဲ့ညာဆိုတာခန္ဓာကိုယ်နဲ့ပေါ်ဖို့ရအကြောင်းနည်းနည်းမှမရှိဘူးမှန်ပါလားရှိပါအဲ့ဒီညာမမပေါ်လာလို့ရှင်ဒီညာဘောမဒိဋ္ဌိဝိသသီလပရဗြဟ္မသတွေတတ်တဲ့ပြေကလာပယ်လေးပါးကပြရမှာမှန်ပါဗျာဒီမညာမပေါ်ပဲနဲ့ပယ်ကပြိတ်ပါမလားမှန်ပါဗျာအပယ်ကမှမပြိတ်ခဲ့ရှိတော့တဲ့ဒကာဓမ္မတို့သန္တာမရောက်ရဘုရားမှာအပယ်သွားစေတဲ့မျိုးစေ့တွေသုံးလို့ပုံလို့သွားလိုက်မှာမဟုတ်တော့ဘူးမှန်ပါဗျာအနုတ္တရသဘောနဲ့အမြဲတမ်းရှိနေနိုင်မယ်လို့ဆုံးဖြတ်ချက်ချပါမှန်ပါဗျာဘလောက်ရေးကြီးတယ်ဆိုတော့ကြည်ရေးနေလားဒါကြောင့်ဘုန်းကြီးကယနေ့ရေးတကြီးပဲကဓမ္မတွေကိုတိမ်ပို့ဆောင်ပေးနေတယ်ဆိုတော့ခင်ဗျားတို့ကလမ်းမှန်ပဲလမ်းကောင်းပဲလမ်းပြောင်းပဲဆိုပြီးကလာဉာဏ်ကွတ်ကွတ်နဲ့ခင်ဗျားတို့ညံ့ညာလို့လို့လေပါဉာဏ်ကွတ်ကွတ်နဲ့ညံ့ညာလို့လို့ပါလို့ဒကာတိဒကာကျွဲတို့တိုက်တွန်းတာကခင်ဗျားတို့ရထားတာကဗာတရားကြီးအနိစ္စလမ်းဆုံးသွားလို့နောက်သင်္ခါရမပေါ်ရင်ခင်ဗျားတို့သုတ်တန်ရောက်ပါပြီ။သဘောကျလား။သင်္ခါရတရားဖြစ်သွားသင်္ခါရတရားဆိုဘယ်လမ်းဆုံးလဲ။ကဲနောက်သင်္ခါရမလာဘူးဆိုတော့သုတ်တန်ရောက်မှာကိုဧကံမြန်တကယ်မြန်ပြီးဒီကလာတာ။သူ့ဓမ္မသဘောကိုကဒီတိုင်းဖြစ်နေတော့ဩသင်္ခါရတရားအနိစ္စလမ်းဆုံးတော့တို့ကလည်းသင်္ခါရအနိစ္စကြီးပါလေ။အချိန်ဆိုင်လို့မရတဲ့ခန္ဓာပါကလားမှန်ပါဘူးပေါ်လာသေးဘူးလားမှန်ပါဘူးအချိန်ဆိုင်လို့ရကြမှန်ပါဘူးအဲ့ဒါတရားဓမ္မတွေကမသိတော့နဲ့ပြန်ပါလို့မဲ့တစ်ဘက်ကပဲသွားမယ်တစ်ဘက်ကကြလို့ရှင်ဘယ်နဲ့ကကြတော့ဘယ်လိုပြန်လာပြီဘယ်လိုစီစဉ်မယ်ဘယ်လိုလုပ်မယ်ဘယ်လိုကင်မင်းနဲ့တကယ်ကျွစိတ်ကူးတွေကဒီလိုပါလားမှန်ပါဘူးစိတ်ကူးတွေကဒီလိုဖြစ်ပြီးခါလာနေတော့ဘယ်နဲ့ကြောင့်ဒီစိတ်ကူးရှိပါလိမ့်မလဲလို့မျိုးကမလို့ဘူးလားမှန်ပါဘူးအဲ့တော့သင်္ခါရနဲ့အနိစ္စကိုသူ့ဉာဏ်နဲ့မြင်ကိုမမြင်လို့စိတ်ကူးရှည်ပဲ။မှန်ပါဗျာ။သဘောကျ။သင်္ခါရဆရာအနိစ္စအခုသင်္ခါရခဏနေအနိစ္စအခုပေါ်လာတာကသင်္ခါရခဏနေတော့မှန်ပါဗျာ။ဒါသင်္ခါရနဲ့အနိစ္စကြားထဲမှာဘာများခြားသေးကြတော့လို့ဒကာဓမ္မတွေကမေးဖို့လိုလား။မှန်ပါဗျာ။ဒကာဓမ္မတို့အဖြစ်ကသင်္ခါရအပြည့်ကအနိစ္စပဲ။မှန်ပါဗျာ။မခြားပါဘူး။မှန်ပါဗျာ။တဘောကြနောက်ပြမလာရင်လည်းခင်ဗျားတို့ဒီအိဋ္ဌာနဲ့ပဲတုတ်တံပို့ရတယ်မှန်ပါဗျာတဘောပါဒါဖြင့်စိတ်ကူးရှည်ဓမ္မများအတွက်ကသတ္တရဒိဋ္ဌိကိုခေါ်တယ်မှန်ပါဗျာစိတ်ကူးရှည်ဓမ္မများအတွက်ဒါကကြည့်ရရှင်းမလားရှင်းပါပြီဘိုးရေရမှာခင်ဗျားနေပြီးဒီကလာစင်နေနဲ့ကြီးကြဲကြီးလှုပ်လှဲဦးမဟာဆိုတာဗာဒိဋ္ဌိရှင်မြတ်မှန်ပါဗျာနောက်ကြည့်ပေါ်လာမှတခါတည်းတူကလည်းအင်းကိုယ့်ရဲ့ကံနေဖယ်ငင်းကြီးလုပ်ရဥမဟာလို့ဆိုတာရောသတ္တရာဒိဋ္ဌိဒါပြန်ဆိုဒီသတ္တရာဒိဋ္ဌိကဘယ်ကလာတာပါလိမ့်မလဲအမေးထုတ်ဖို့လိုလားမှန်ပါဗျာအင်းဘယ်နဲ့ကြံဒီသတ္တရာဒိဋ္ဌိတွေဓမ္မတွေသန္တာကိန်းအောင်ပြီးတခါလာအပယ်ချက်မဲ့မိစ္ဆာဒိဋ္ဌိဆိုတဲ့သတ္တရာဒိဋ္ဌိအောင်ပါလိမ့်မလဲလို့တခါကျွဲတော့တခါတည်းတူမေးဖို့မလိုလားမှန်ပါဗျာဘယ်နဲ့ကြံဒီလက်ကင်ထားသင်္ခါရကအနိစ္စမမြင်လို့စိတ်ကူးရှည်တာဗျာမှန်ပါဗျာတပည့်ကြပါဘာရင်ပါစိတ်ကူးရှည်တော့ဗာဒိဋ္ဌိဖြစ်သွားမှန်ပါဗျာဩတကကျစိတ်ကူးရှည်တဲ့ဥစ္စာငါစိတ်ကူးရှည်လို့တော်တော်များကြရတော့အောင်းမေးအပိသတ္တဒိဋ္ဌိကအာပိနေတာကိုမှန်ပါဗျာဘုရားအာပိနေတာမှန်ပါဗျာရှင်းကြမှန်ပါဗျာငါကြွယ်ကြောက်ရကောင်းရင်
ခင်ဗျားတို့ကလည်းစိတ်ကူးရှည်ပြီးကြတာနဲ့ပြန်ပါဖြစ်တော့မလို့လို့တပည့်ပါဖြစ်တော့မလို့နဲ့ပြန်တပည့်တကယ်ပြန်ကုန်နိုင်ပါဘူးကုန်နိုင်လေအဲ့ဒါဒီစိတ်ကူးရှည်ကြီးရတဲ့ဓမ္မတို့ဘာမှမမြင်လို့ပါလိမ့်မလို့အဲသင်္ခါရအနိစ္စပဲလို့ဉာဏ်နဲ့မှဖြတ်ခနဲ့ဖြတ်ခတဲ့ဖြစ်တဲ့သင်္ခါရပြတ်တာအနိစ္စဆိုတာတွေကိုဒကာဓမ္မတွေကဉာဏ်နဲ့မှမကြည့်တော့ကိုယ့်အသိကိုယ်မမြင်ဘူးဘယ်လိုဆိုကြပါကိုယ့်အသိကိုယ်မမြင်လို့ရှိရင်မသိဘူးဟာဆိုပြီးဒကာဓမ္မကြိုးရဲဒကာတက်တူကရှင်းတယ်ဘယ်သူကညွန့်ပေါက်ပြီးဘယ်သူကအတက်ထွက်ဦးတော့မယ်ဆိုတဲ့ဥစ္စာတွေလှမ်းပြီးနေဝေါမျက်သာနေလိုက်သေးဘူးဘာဖြစ်နေတာတော့လို့မေးတော့ဒိဋ္ဌိရဲ့ဗျာဒါကြောင့်သောမနသတကတံဒိဋ္ဌိကသံယုတ်တံဖြစ်နေဘဝနဲ့ပါလိုက်သေးတယ်လေဒိဋ္ဌိပဲပါလိုက်သေးတယ်ရှင်းမလားရေဆိုဒီလိုများတခါတည်းစိတ်ကူးလေးနဲ့တယောက်ချင်းတော့ကျုံတဲ့အခါပါသေးတယ်အင်းသောမနသတကတံဒိဋ္ဌိကသံယုတ်တံဆိုတာမကြိုက်သေးဘူးလားခင်ဗျားတို့စားရဲတာသိတာကိုပြုံးတော့ဒါဟုတ်ဖြစ်မှာဘူးတော့အောက်မြင်နေသေးတယ်အခုတော့ကိုပြုံးတာရင်းမိကြပါတယ်ဘုရားသောမနသနဲ့ဒိဋ္ဌိရဲ့သောမနသသကတံသောမနဝမ်းမြောက်ခြင်းနဲ့တကွာဖြစ်တော့ဒိဋ္ဌိရသံယုတ်တံမိစ္ဆာရိနဲ့ရှင်ပြီးပြုံးတာကွာပါပါဘုရားရှင်းမလားဒါဖြင့်ဒိဋ္ဌိပြုံးပေါ်ဗျာပါပါဘုရားဒါကြောင့်ပါပြုံးမှာဒိဋ္ဌိပြုံးပါဗျာပြုံးမှာပြုံးမိသေးလားကွာကြကုန်တာမဟုတ်ဟိုခရိယံပြုံးတာကတစ်မျိုးခမားတို့ပြုံးတာကတစ်မျိုးခရိယံပြုံးတာကဗျာဓမ္မတွေဖန်ခြင်းပြီးဒီကလာထားတယ်ဆိုပြီးဒီကလာသူတို့လဲသတ္တရဒိဋ္ဌိအကြီးစားတဲ့ပြုံးတယ်ပဲခင်ဗျားတို့ကသတ္တရဒိဋ္ဌိအငယ်စားနဲ့ပြုံးတယ်ဒါပဲกว่าလေဒါကြောင့်ဘုန်းကြီးတို့ဒီကဓမ္မတွေသနာပါတယ်သနာပါတယ်ဘာဖြစ်လို့သနာကြံဆိုတော့အော်သူ့ပြုံးဟာကမဲ့ရမယ်ပြုံးပါလားသဘောပါကြသူပြုံးမှာပါပါလိမ့်သူဒိဋ္ဌိနဲ့နေတဲ့ပုဂ္ဂိုလ်ကငါအပေမတော်ဘူးလို့ဘယ်တော့မှမဟုတ်ဘူးဆိုတဲ့ပါဠိတော်ကရှိသေးတယ်ဒိဋ္ဌိရှိနေတဲ့ပုဂ္ဂိုလ်ကွာအပေဘယ်တော့မှမတော်ဘူးလို့ငါဖျားလည်းမဟုတ်ဘူးရှိဖျားလည်းမဟုတ်ဘူးနောက်ဖျားတွေလည်းဟောလို့မြင်မဟုတ်ဘူးသဘောကြဒါကြောင့်တော့လေးလေးနဲ့နဲ့မသိတော့လေတခါကျော်တဲ့တခါတက်တူကနှစ်ဖြန်အတွက်တော့နေရာချကောင်းပါရဲ့ဆိုပြုံးတယ်တပည့်အတွက်တန်နေရာကြောင်းပါရဲ့ဆိုပြုံးလိုက်အာဒီနဲ့နေရာမကြနောက်နေကြတော့ကိုယ်ပေါင်းပေါ်နဲ့ကိုယ်အသိနဲ့ဆိုလို့ရှိရင်ကိုယ်ဆိုရနဲ့ဆိုလို့ရှိရင်ဟန်ကြကောင်းပါသေးရဲ့ဆိုပြီးပြုံးလိုက်သိရမနေကြဘူးလားဘာပြုံးနေပါလဲမတော့ဘူးဒိဋ္ဌိပြုံးနေပါလားပြုံးနိုင်ပြုံးနိုင်တယ်ဦးမျက်စောင်းထိုးတာမှတ်ပါတပည့်ကြပြုံးနိုင်ပြုံးနိုင်အဲ့ဒါပြုံးလို့ရှိရင်တကယ်ဦးမျက်စောင်းထိုးတာဒိဋ္ဌိနဲ့ပြုံးတာတတ်တယ်မဟုတ်ပါဘူး။မျက်ပြန်ပါဖြစ်တော့မယ်၊တပည့်ပါဖြစ်တော့မယ်ဆိုရက်သူသတ္တရာရိဟိနဲ့ပြုံး။မဟုတ်ပါဘူး။သတ္တရာရိဟိရဲ့သောမနတန်တဲ့ရှင်တဲ့သတ္တရာရိဟိ။မဟုတ်ပါဘူး။သဘောပါရ။မဟုတ်ပါဘူး။ဒါကြဲဒီလိုစစ်စစ်မြင်းမြင်းအမှန်ကိုတကယ်ရောပြိစ္ဆာဓမ္မဘာအစ်စ်နဲ့အခုပေါ်လာတဲ့သောမနတဝေဒနာနဲ့သောမနတဝေဒနာပြည့်စရာတဏှာနဲ့ခေါ်လိုက်တော့သောမနတကပြုံးတာဟုတ်လား။အဲ့ဒီသောမနတဝေဒနာပြည့်စရာတဏှာမလားတဏှာပြည့်စရာဥပါဒံဆိုတော့ရှေ့အရှည်ကြီးမမျောဘူးလားမျောတာဥပါဒံပဲတွဲကဲရိပ်မိကြရိပ်ပါဗျာဩဝန္ဒပရိစ္ဆသမုပ္ပါကဤတိုင်းပါလားဆိုတော့ပေါ်လာပေါ်ပါဗျာအဲ့ဒါကြောင့်ခွင့်ကြေကဓမ္မတွေကိုဩတခုသောသင်္ခါရကိုအနိစ္စမှာမမြင်လို့ရှင်းဖြင့်တပြုံးတပြုံးနေဦးမှာပေါ်ပါဗျာမဲ့ခြင်းနဲ့ဓမ္မရမဲ့နေဦးမှာပေါ်ပါဗျာငါမဖြစ်ရသေးခြင်းငါမဖြစ်ရသေးခြင်းဆိုတော့အတ္တရတိနဲ့ကလည်းမတမဲရမဲ့နေတာပဲမှန်ပါဗျာဘုရားသတ္တရတိနဲ့ကြတာတပြုံးနဲ့ပြုံးမှန်ပါဗျာကြောက်စရာကောင်းလားကြီးလားမှန်ပါဗျာညာနာနဲ့ထောင်ပါနော်မှန်ပါဗျာဘာနဲ့ထောင်ပြမှန်ပါဗျာငါမဖြစ်ရသေးခြင်းဆိုတော့အတ္တရတိနဲ့သူနေတာမှန်ပါဗျာငါမဖြစ်ရသေးခြင်းမဲ့ဒုက္ခယဉ်ထုခါတွေကတော့နော်မှန်ပါဗျာဒါကဘာရိရှိနေမှန်ပါဗျာဘုရားကစီဝတ္ထုတက်မှုကိုရှေ့လှမ်းပြီးဒီကရသာလူလမ်းမြောက်သမီးလူလမ်းမြောက်ပြီးပုပ္ပိသီလေးတွေဈေးတက်လာလို့ဈေးတော့ဆွဲပြီးစောင့်မြန်နေလိုက်တဲ့အချိန်ကျတော့ပြုံးမြန်နေလိုက်လေမှန်ပါဗျာဒါကဘာပြုံးပါလဲဒိဋ္ဌိပြုံးပဲတဲ့သူကသတ္တရဒိဋ္ဌိပြုံးမှန်ပါဗျာခေါင်းကအတ္တဒိဋ္ဌိကမဲ့မှန်ပါဗျာသ
ဘဂရာရေကြီးကအမလေးခင်ဗျားလည်းလက်ပြန်ပါနေရှိသေးတယ်ဘုရားတကယ်ကျဲဩအိမ်နေဘာများလုံးနေကြတော့ဩဒီအပြုံးမဲ့ဇာခင်းနေတာပဲဘုရားရှင်းမလားဘာဇာများခင်းနေဒါဖြင့်အိမ်ကြီးရနေတဲ့အချိန်ပါမဖြစ်မုန်းဒိဋ္ဌိလည်းစားရဒိဋ္ဌိကျိုးဆွဲရခံနေရဒါကြောင့်ဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်သူတယောက်ဘယ်တော့သောတာပန်ဒီလို့ဘယ်တော့ဘယ်တကာကပိတ်ပြီးကြလားဘယ်တော့နိဗ္ဗာန်ရောက်လိမ့်မယ်လို့ငါဘုရားလည်းမဟောဘူးကွာရှင်းရဘုရားတွေလည်းမဟောဘူးဘုရားဒါကြည့်တဲ့ဘောကြဒါကသက်ကိုခိုင်းဒါဖြင့်ဒကာဓမ္မတို့အလုတ်တရားမရှိရင်ဖြင့်ခမားတို့ကိုကျိုးနေအခက်ကြီးခက်ပေါ်လို့ဆုံးပြတယ်ချပါအလုတ်တရားမှပဲသင်္ခါရကိုအနိစ္စနဲ့ခမားတို့ရှုပြတော့မယ်ရှုပြတော့မှဩမခိုင်းပါလားဆိုတဲ့တတရဒိဋ္ဌိကိုပြုတ်တော့ဘူးပြုတ်ပါဗျာဩငါမဟုတ်လို့ပြတ်တာပါလားဆိုတဲ့အတ္တဒိဋ္ဌိကိုပြုတ်ပါဗျာဒီညာလာရမယ်ဒီညာလာရင်တော့သစ္စာမြင်ပါလိမ့်မယ်ဘုရားတို့သစ္စာမြင်တော့သတ္တဝန္တိသရကနာကံယန္တာဖြစ်ဩတာဖြင့်ယနေ့တရားမှာစကားမမြားပါဘူးဒကာဓမ္မတို့သင်္ခါရတရားအိစ္ဆမြင်မှပဲနေရာကျတော့မယ်ဘုရားဆုံးပြည့်ကြကြပါလားဘုရားဘယ်လိုကြပါလဲဘုရားဒကာဓမ္မတို့လေးစားစွာနဲ့ဒကာကျွဲသမဉ္ဇနဲ့သမဉ္ဇနားနဲ့ထောင်းကုမထောင်းနဲ့အလုံးစုံရည်ရည်နေပါဘောလားတို့တပံတရားလုံးဝသင်္ခါရတရားအပေါ်၌အနိစ္စဆိုတာညာမမသက်ဘူးတဲ့အတွက်အပယ်လေးပါအိမ်လုံးနေခဲ့ရတာဒီသတိပါလားမှန်ပါဗျာပေါ်သေးဘူးလားမှန်ပါဗျာဒါကြောင့်သတ္တရောဘာယာတကကေယသရိတာအပယာအပယ်လေးပုံတကကေယသရိတာတရားနာတဲ့ပုဂ္ဂိုလ်တို့အမြဲနေရအိမ်ကေဟာကြီးပါပြီခေါ်လိုက်ဒီဒိဋ္ဌိဒိဋ္ဌိဒီအပြုံးမှန်တဲ့ချိန်ကုန်နေတာဟုတ်ကျုံသာကသတ္တရတိမဲ့တာကအတ္တရတိငါမှဖြစ်ရသေးတယ်ဆိုရင်မဲ့တာပဲဟုတ်ဘူးလားကျုံညာနာရကိုစီပါရဲ့ကြီးပြီနှစ်ပြင်ပါဖြစ်တော့လို့တပည့်ပါဖြစ်တော့မလို့အဲ့ဒါပါပါလေကြည့်တော့ခင်ဗျားတို့နဲ့အိမ်မှာပါနေချိန်ကုန်ကြတော့မဲ့တော့တခါကျွေးရှင်းရှင်းမူသားပါပဲနဲ့ဖြေစမ်းပါလားဒီနှလုံးရှိအပြုံးနဲ့အမဲ့ပဲရှိတယ်တရားဓမ္မတို့အပြုံးကပါရိသီအမဲ့ကဒါပဲရှိတယ်ခင်ဗျားတို့ဒါဒီဆရာကောင်းနဲ့တွေ့လို့ဩတို့ပြုံးတာကဒေဥမြေဆောင်ထိုးတာပါတို့မဲ့တာကလည်းမြေဆောင်ထိုးတာကနှုတ်ဆက်ထားပြီးလက်မထိုးထားပြီးတွားရင်ကြံတော့တယ်သေတော့သဘောပါဗလားကဲဒါကကျုပ်ပြုမဲ့ပုဂ္ဂိုလ်မလွယ်ဘူးကြာလွယ်ပါတကယ်ဓမ္မတွေအပြုံးလွယ်မဲ့လွယ်တွေကတော်များများဘူးလားပြုံးတော့ပါတဲ့မဲ့တော့ပါတဲ့ဘယ်ဟာကောင်းသေးရုံပြဒါဓမ္မတွေကအကုသိုလ်ဖြစ်တယ်လို့ယူဖို့မယူဘူးဘုရားနဲ့ကိုပြုံးတာဘုရုပ္ပဇပြုံးလို့ဘုရုမကြိုက်လို့ပါလဲတေတေအာမလေးခင်ဗျားတို့ကဒီတိုင်းကများလာသေးတယ်ဟုတ်လားကိုเจ้าကိုမဲ့တဲ့ဥစ္စာပဲမချက်နိုင်ပါဘူးဒီလိုလာပြလိုက်တာကိုเจ้าကဆိုရင်တော့ကိုမဲ့တဲ့ဥစ္စာဘယ်သူမှမချက်နိုင်ဘူးအချက်နောက်ထားလိုက်တယ်နောက်မှဘာဖြစ်ဖြစ်အခုတော့ပြန်ကိုစိတ်ကိုမနိုင်ဘူးခုံဆင်းမဲ့ပြောလိုက်တာရိပ်မိဗလားဒေဝခုံဆင်းမဲ့လို့ပြောလိုက်တယ်ဒကာဇတိသွားသဘောကျအဲ့တော့အယံမပြုံးလိုက်ပါနဲ့လို့ဒီဒကာဓမ္မတွေသတိပြလိုက်ပါတယ်အယံလည်းမမဲ့လိုက်ပါနဲ့ယုံနာနဲ့မဲ့တာဟူသည်အယားကြီးပဲလို့ဆုံးဖြတ်ချက်ချပါဘာမမြင်လို့ပါလိမ့်ဗျာသင်္ခါရအနိစ္စမမြင်လို့ခုပေါက်လဲပေါက်ပြန်နှစ်ခုပေါ်လာတာဒါခင်ဗျားတို့အမတန်ရင်းနှီးတဲ့ဆရာမှုဒါတော့နည်းနည်းနည်းပြောတာမျက်မှောက်လို့ရှင်ခင်ဗျားတို့ကယုံနာဘာဖြစ်ရှိတယ်လို့ဘုရုဟာခိုးတာပတ်လို့ဒီလိုပြောခြင်းပြောရနေတာမဲ့တာဘာဖြစ်စီလို့ကိုယ့်ဟာကိုယ်စိတ်မကောင်းလို့ကိုမဲ့တာပဲဥစ္စာဘယ်ဘူးဝန်တာလို့လဲသိသိပေါ့ကိုမသိမခံနိုင်မဲ့ကြပေါ့ဒီလိုလောက်ပြတာခင်ဗျားတို့ကသိခဲ့ပါလားတခါကျွေးရဘေးကလေးတွေကလူမသိစီပါနဲ့ဟုတ်သိသိဒီလိုလောက်ဆိုင်တခါတဲ့ဟုတ်ခုံစင်းတာကိုတားမပုဂ္ဂိုလ်ကတားရတော့မှတခါကျွေးတဲ့လူစုကကျင်းနိုင်ကြလားကျင်းနိုင်ပါဘူးဒါတော့ဆိုနေတာ
ဒိဋ္ဌိကလာတယ်လို့ဘယ်သူမှမယုံဘူးအဲ့ဒါဘာမှမမြင်တော့ပါလိမ့်မလဲဒါပြန်ခင်ဗျားတို့ခန္ဓာကိုယ်ကြီးကဘာခန္ဓာကိုယ်လို့သင်္ခါရခန္ဓာကိုယ်ဆိုတာဖြစ်ခန္ဓာကိုယ်ကြီးပေါ့ဗျာအကြောင်းတိုက်ဆိုင်တော့ကံစိတ်ဥဟာရကြောင့်မကောင်းအာယုံဒွါရကြောင့်မကောင်းနှံကြတော့အာယုံဒွါရကြောင့်ဖြစ်ရုပ်ကြတော့ကံစိတ်ဥဟာရကြောင့်ဖြစ်အဲ့တော့သုတ္တခန္ဓာ၅ပါးဟာခန္ဓာ၅ပါးယုံနာနှစ်ပါးတွေကားလို့ဆိုရင်ဖြင့်အဲယုတ်ကလည်းအကြောင်း၄ပါးကြောင့်ဖြစ်တယ်။နာမ်ကလည်းအကြောင်း၂ပါးကြောင့်ဖြစ်တယ်။အကျဉ်းထုတ်လိုက်ရနော်။အဲ့တော့ယုတ်နာမ်ပဲရှိတာသင်္ခါရတရားလို့ဆိုရိုက်ပါလား။နာမ်ကလည်းအကြောင်း၂ပါးကြောင့်ဖြစ်တယ်။ယုတ်ကအကြောင်း၄ပါးကြောင့်ဖြစ်တယ်ဆိုတော့အခုဖြစ်ပေါ်နေတဲ့ခန္ဓာ၅ပါးယုတ်နာမ်တရားဘာတရားခေါ်ကြ။အဲ့ဒီသင်္ခါရတရားကလည်းတဲ့ဖြစ်ပေါ်လာတာသင်္ခါရပျက်စီးတာ။ဒါဖြင့်ဖြစ်ပေါ်တာနဲ့ပြည့်စည်တာနဲ့ရှားတယ်ဘာရှားတယ်ပြည့်လိုက်ဘာမှမရှားတော့ဘူးဖြစ်လိုက်ပြည့်လိုက်ငွေလိုက်သေးလိုက်ဖြစ်လိုက်ပြည့်လိုက်ငွေလိုက်သေးလိုက်ဒါမှမြင်လို့ခန္ဓာအပြုံးဇက်ကခင်းအမဲဇက်ကတော့ခင်းလာတော့အဲ့ဒါဒိဋ္ဌိဝင်လာတဲ့အချိန်မှာပြုံးမဲ့လာတာပဲညံဝင်တဲ့အချိန်ကျတော့ဩဒါဖြစ်ပြီးပြည့်နေတာဖြစ်ပြီးပြည့်နေတာဖြစ်ပြီးပြည့်နေတာဆိုတော့မှန်တယ်ညောင်းဝမ်းကတော့မှန်တယ်မှန်ပြစ်ပြီးပြနေပါလားပြစ်ပြီးပြနေပါလားပြစ်ပြီးပြနေပါလားဆိုတော့တခါလည်းလားတခါကျေချင်းပြီဗလားနောက်ကတခါဓမ္မတွေရောပြုံးမကြံစဉ်းစားပါဘူးမှန်ပါဗျာမဲ့မကြံရင်ရောမှန်ပါဗျာမစဉ်းစားလို့ရှိရင်ဖြင့်ပြုံးမလဲတဲ့ဟုတ်မျက်ဆောင်ထူးမှန်ပါဗျာမဲ့ရောဒိဋ္ဌိနဲ့ဟုတ်ဗျာဒိဋ္ဌိဒိဋ္ဌိမပါပဲနဲ့ပြုံးနိုင်မဲ့နိုင်တယ်ဆိုတာကကျရှိကူမရှိဘူးသတ္တရာဒိဋ္ဌိပါလာရင်အတ္တဒိဋ္ဌိပါလာရင်မဲ့လာတာပဲဆိုတာခက်ရှင်းရှင်းပဲပြောပါတယ်ကကျွေရအဲ့ဒါဘာမှမမြင်တော့ပါလိမ့်မလားဒါပြန်ဝိပဿနာကင်းလို့ရှင်းလားဘာကင်းလို့ဒါပြန်ဝိပဿနာကင်းလို့ရှင်းရင်ကင်းနေတယ်ဆိုရင်ဒိဋ္ဌိနှစ်ခုတစ်ခုရောက်အောင်ပါပါဘုရားဝိပဿနာကင်းတယ်နဲ့တဲ့လေတခုခုရောက်ရမှာနော်အပြုံးမဲ့တခုခုတော့ပြင်တကယ်ကျွဲလာတော့မယ်ပါပါအဲ့ဒီကဲတော့လာခဲ့တော့ဩငါတို့ဒီလူဖြစ်ရတာဟာအပေသွားဖို့အချင်းကများများသလားဟုတ်လားနိဗ္ဗာန်မဲ့ဖို့ရောက်ဖို့အချင်းကများသလားဆိုတာဒါနဲ့တွက်ကြည့်မှာစကိတ်ကိုက်မကိုက်ဘူးလားအပြုံးမဲ့ရရားနေလို့ရှိရင်ပြောလူဖြစ်တာဒီအပေရိက္ခလာစုတာပဲသဘောကြဒိဋ္ဌိရှိရနဲ့နိဗ္ဗာန်သွားလိမ့်မယ်လို့ငါဘယ်တော့မှမဟုတ်ဘူးဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်အပေလွတ်လိမ့်မယ်လို့လေဆိုတော့ပြုံးလာတဲ့ဒိဋ္ဌိမဲ့တာဟုတ်ဒါကြွေဒီတရားကိုနားလည်းမနာဘူးသိပါဘူးအဲ့ဒါဘယ်ကလာတော့ဒီအပြုံးမဲ့နှစ်ခုဆိုတဲ့ဒိဋ္ဌိဘယ်ကလာပါလိမ့်မလဲလို့အမေးထုတ်လိုက်တော့မှအခုအဖြေထွက်ဘယ်ဟာထွက်လဲရှင်းပြီနော်သင်္ခါရကိုအနိစ္စမမြင်လို့ဒီဒိဋ္ဌိနှစ်ခုပေါက်ပွားလာကဲတကယ်ကြမွေးရမကြဘူးမကြဘူးဆိုပြုံးတာကိုယ်ပဇန်နဲ့ကိုယ်ပြုံးတာဘာဖြစ်သေးတယ်ဘာမဖြစ်ဘူးတဲဦးရောက်တာပဲရင်းနေပလားမဲ့ရကိုကိုပဇန်နဲ့ကိုမဲ့ရဘာဖြစ်တယ်ဘာမှတော့ဖြစ်ဘူးတဲဦးရောက်မှာပဲဒိဋ္ဌိကတကြီးကြီးသွားအပင်လေးပါးကြီးမသွားဘူးလားအဲ့ဒါကြောင့်ခင်ဗျားတို့ဓမ္မတွေကသာဆိုးတယ်လို့ပြောလိုက်တကယ်ကြောပဲဓမ္မတွေရှောင်းဟောတယ်လို့သင်သလားခင်ဗျားမတင်နဲ့ပြယောက်ျားကတော့မြုံပြီးပဲကြတာဓမ္မတွေကတော့သိသီတာသာကြတာရှင်းမလားငါတို့ကတော့ပြောခဲ့ဆိုခဲ့กว่าသူကဝန်းနဲ့ကြီးခဲကြီးနဲ့ပဲသွားတာပဲသဘောကျကောင်းပြီဒါဖြင့်အရေးကြီးတဲ့အချက်ပေါ်ပါပြီဩဘယ်နဲ့ကြောင့်ဒီဒိဋ္ဌိတွေမတရားဖြင့်ကောက်ရောက်လာပါလိမ့်မလဲပြုံးတာလဲဩဘယ်နေ့ဘာဖြစ်လိမ့်မယ်ဆိုတော့မျောလဲညံပါတယ်လို့ပြုံးကုန်ပြုံးပြုံးမှာသာလေးကြည့်ပြုံးလိုက်အင်းကောင်းလေးလိမ့်မလာပြီဆိုပြုံးလိုက်အင်းတန်းလေးတက်လာပြီဆိုပြုံးလိုက်ဘာဖြစ်တာတော့လို့ဘာဒိဋ္ဌိရောအင်းခိုင်နေလာပြီပြောတာသဘောကျငါကသူ့ခိုင်နေတော့ကလည်းနားနဲ့အော်ဝင်အောင်ဆိုတဲ့ခိုင်မင်းမှုပါဘာ
ပါလာတာနှစ်ယောက်ကိုတတ္တရရိဖြစ်လာသူ့ဘောမှာလည်းတတ္တရရိကိုယ့်အတွက်ကောဟောတကယ်ကျဒါကြောင့်ပြုံးနေတာလေအဲဒီမြေးလေးတယောက်လူလားမြောက်လာတဲ့ခါကျတော့ပြုံးလိုက်လေနော်ပြုံးရင်လည်းမှားပါလို့ဆိုတာဆုံးဖြတ်ချက်ချပြီတော့ပြုံးတယ်လေသိလို့ရှိရင်မှားပါလို့ဆုံးဖြတ်ချက်ချပြီတော့ခိုင်းတာဖြင့်တရားဓမ္မတွေအပြုံးမဲ့အဋ္ဌိနှမျိုးဆိုတာရေးမိဗလားဘယ်ကလာတာတော့ခိုင်းဒါဖြင့်သူရေးကြည့်တယ်ဆိုတော့ပေါ်လာသင်္ကာရရေအိဋ္ဌမမြင်လို့ရှိရင်ပြုံးမဲ့နဲ့ဇသိမ့်ရလိမ့်မယ်ဆိုတာတကယ်ကျွဲသေးချာမှတ်သိကြသေးဘူးလားရုပ်ရှင်နေရတာပြန်လိုက်တာလို့တရားဓမ္မတွေကကိုယ်ကမရခြေကမရနေရပြန်မလုံးလောက်နဲ့ဒီလိုရှိသေးတာဘူးလားဒီလိုရှိသေးတာပြန်လိုက်တာဆိုပြန်တာဒီကားလို့ဆိုလို့ရှိရင်ဘာတော့လို့မဲတာမဲတာပဲသဘောကျမဲတာပါငါခက်တော့မှာပဲဆိုတော့တကယ်အတ္တရတိလားပဲမလာဘူးလားအာဒီဒီဘတော်ပြန်ဒေါ်တော်လေးနေရာကြပါသေးတယ်လှုပ်လှုပ်ကောင်းတော့တလဆာရသွားပြီဆိုတော့ပြုံးလိုက်ပြုံးလိုက်တော့ဘာဖြစ်သွားလဲဘုမဟုတ်ကဲ့လားရမ်းပြောနေတယ်လားဘုန်းကြီးကလည်းရမ်းပြောနေတယ်ဖြစ်နေလားခင်ဗျားလေဖြစ်စဉ်ကိုက်ပြောနေဖြစ်စဉ်ကိုက်ပြောနေတာအဲ့ဒါသင်္ခါရအိဋ္ဌာကအနည်းကလေးအခြားမရှိတာသူသိသေးရဲ့လားမသိတဲ့တွေ့တဲ့သူအပြုံးမဲ့နှစ်ခုလာတာပဲဝါအတ္တဒိဋ္ဌိနဲ့သတ္တရဒိဋ္ဌိလာတာပဲရှင်းပြီနော်ဒကာဓမ္မတွေကဒီလောကီနဲ့ခမည်းတော်ဖြစ်စဉ်ကိုဘယ်ကလာတယ်ဆိုတော့ဟာမသိလို့ရှင်းရင်ဖြင့်ပြုံးမြင်လို့ပြုံးမဲ့ရင်လို့မဲ့ပြီးအပြစ်ရှိတယ်လို့ဒကာဓမ္မယူတော့ဘူးသိကြဆရာကောင်းပါပါရမနဲ့လို့ပြီးပြုံးတယ်လို့ရှင်းရင်ปรมัตถ์เนี่ยหลุดไปแม่เลยลูกครับอตุนปรมัตถ์ก็ถูกแช่เลยครับแม่เอาเนี่ยเดชิกะแช่เลยครับครับยุ่งอ๋อไม่ใช่ครับเดชิกะแช่เลยนี่แล้วปรมัตถ์ก็มั้ยปรมัตถ์สีมันตะโลหาဖြင့်เนี่ยละนี่ปรมัตถ์ก็เปยมั้ยปรมัตถ์หุล่ะเออปวงยามั้ยปรมัตถ์เออท่องยามั้ยปรมัตถ์ปรมัตถ์ก็ไม่รู้สิครับตบออกป่าวล่ะไกลน่ะဖြင့်พระฤาษีธรรมะนี่ပြုံးမိုက်ကြံလဲညံညာလေးပြုံးနေပြုံးနေတဲ့စိတ်ကလေးကိုခင်ဗျားတို့ဖြစ်ပြရှုနိုင်ရှုမရှုအတ္တရေကြီးထမ်းရောက်ပါမဲမဲသက္ကရာရေကြီးထမ်းရောက်ပါမဲမဲကြံလို့ရှင်တယ်မဲတဲ့စိတ်ကလေးပါလို့လေသင်္ခါရမောအိဋ္ဌလန်းဆုံးတယ်ညံညာရှုမရှုရင်ဒိဋ္ဌိကံမြောက်သွားမြောက်ဘူးလားအဲ့လိုကြောင်ဝိပဿနာဉာဏ်ကိုမစူးစားနိုင်လေရှိရင်ဖြင့်ဘုရားရှိရောက်မှာဥပဒနာဆိုင်တော့ဘုရားရှိမရောက်ခင်ကအပေသွားတာကစောနေမစောဘူးလားအဲ့ဒါနင်းနေနာနာပြောတယ်လို့ဒီကကျော်မြည်လိုက်နေနော်နင်းနေနာနာပြောနေတာပဲဆရာဘုန်းကြီးကလည်းမြည်လိုက်နေအပေချိန်များလင်းလို့ရှော့ပါပြောတာဘယ်လိုပြောရပါလဲဆက်လျှော့ခိုင်းရင်ဒီဘုန်းကြီးကခင်ဗျားတို့ဘောကရုဏာနဲ့သေးနဲ့သေးတယ်ဒီကတက်ကလုံးဝမဖြစ်မှပါကောင်းတယ်။မြတ်မပဲရင်နည်းနည်းတော့ကြက်ကြက်ပဲဒီကွာ။ဆရာဘုန်းကြီးဒီလိုခွင့်ပြုလိုက်ရရပ်။လုံးဝမပြုံးမမဲ့ပဲနဲ့ဥပဒနာညာဆိုင်ပြီးတော့မိတ်ဆိုင်ဖို့ဆက်လုပ်လိုက်ရင်ပြုံးပြမဲ့ပြမရှိတော့ဘူး။ဒါကြောင့်တကယ်အရိယာတွေကြတော့ဘုရားသာလောကဓမ္မကြီးစိတ်တန်ရတာနတ်ကံပတိလာပလိုက်။လောကဓမ္မတွေနဲ့တွေးစင်တာတွေ့သူမတုံ့လို့ဘူးကွာဆိုတော့သတ္တရာဥစေတာရှိသေးရဲ့အပြုံးမဲ့ပါသေးလားအဲ့ဒါကြောင့်ပြောနေတာဒီတရားကိုလုံလောက်ပလာခင်ရတယ်တကယ်ကြောတဲ့ကြောင်းမောင်ငန္ဒသုတ်တရားဘုရားသာလောကဓမ္မကြီးလောကဓမ္မတွေနဲ့တွေ့တဲ့အခါကျလောကဓမ္မပိုးရတာမရတာရကန်စိတ်ကောင်းတာမကောင်းဘူးငါသာသမီကြံမာတာမကြံမာဘူးမရှိဘူးလားရှင်မနာခဲ့ရတာရောအဲ့ဒါလည်းတွေ့လို့ရှင်သူတို့မှပြုံးခြင်းမဲ့ခြင်းတုံ့လုံခြင်းရှိသေးတယ်အဲ့ဒါအရိယာတွေမှမရှိတာမှန်ပါဗျာသဘောကျအဲ့ဒါကိုယ်လည်းအရိယာဖြစ်အောင်ဒါလုံးမှပဲဒီဥစ္စာလွတ်မှာပဲမှန်ပါဗျာမလွတ်လို့ရှိရင်ဒိဋ္ဌိနှစ်ခုထဲဝင်မှာပဲမှန်ပါဗျာမဝင်ပဲဘူးလားမှန်ပါဗျာအဲ့တော့ခင်ဗျားတို့တရားကိုဆောင်းဟောနေတာလားခင်ဗျားတို့သိပြီးသားရှင်းအောင်ပြောနေတာလားလားခင်ဗျားတို့ဝေဖန်ဖို့လိုတယ်ရသေးသားသိပြီးသားရှင်းအောင်ပြောနေတာမှန်ပါဗျာဟိုတကယ်ကျတဲ့လူတွေကလည်းအပြုံးကလည်းမြန်လိုက်တဲ့ဖြစ်ချင်းအမေရောဒါပဲနဲ့အကြောင်းလုံးဆိုတော့သင်္ခါရအိဋ္ဌမမြင်မှုကားဒီလာတာပဲရှင်းမလားဒ
ဒါဖြင့်ဒီနေ့တရားဘယ်အရေးကြီးခိုင်းတာဖြင့်နဲ့သင်္ကာရကိုအိဋ္ဌမြင်ဖို့ကိုရှင်အနုယုတ်တာရှင်အနုရာရကိုမဟောခင်ဒါသူ့ကိုဘုရားသခင်ကိုရမကြီးဟောမဲ့အကြောင်းကိုခင်ဗျားတို့ရှေ့ကနေရှင်းပြနေတာပဲလို့သုံးသပ်ချက်ချတယ်မှန်ပါဗျာခင်ဗျားတို့ကဒါနဲ့မိတ်ဆွေသင်္ကာရီနဲ့ပျော်ပျော်ရွှင်ရွှင်သွားရလို့ရှိရင်ဦးရှင်းနှံ့နေတာပဲတကယ်ကြီးစိတ်တူကိုယ်များနဲ့သွားရတော့ဘယ်နဲ့လဲပျော်ဘူးလားမှန်ပါဗျာဘာပြောတာတော့မေးတဲ့ခါကျတော့မတွေ့ဘူးတဲ့နဲ့တွေ့ရမတော်ဘူးတဲ့နဲ့သွားရမရောက်ဘူးတဲ့နေရာရောက်လာတော့ခါကျတော့ပြုံးမှာမှန်ပါဗျာပြုံးမှာမှန်ပါဗျာပြုံးလာဘာပြောလို့ပြုံးလာတော့မေးတဲ့ခါကျလဲရှင်ဩအသက်မနေရမသိကြလို့တွေ့ကြရတယ်တွေ့ဆိုတော့ဒါပဲပညာကြီးကြည့်ပြီးပြုံးပါရမတ်ကအလောင်းမြတ်ချနေတာမြင်မိသေးရဲ့မြင်ပါဘူးအဲ့ဒါကြောင့်အယံပြုံးပြောတာမှန်ပါဗျာရင်းမိဗလားအယံပြုံးနေတာဆိုတော့ရှင်းတော့ဗလားပြုံးရင်ပါရိတ်ရှိတော့မှန်ပါဗျာမဲ့ရဲ့ဒါကြောင့်ဒါနောက်ပြီးအပြုံးမဲ့တော့မှောက်ပတ်တာမမဲ့နဲ့နော်အရိယာများပြုံးညံ့မဲ့ခြင်းဆိုတော့လောကရနဲ့ပြုလို့ပြုံးညံ့မဲ့ခြင်းရှိသေးရဲ့မရှိပါဘူး။ဘာဒိဋ္ဌိပြုတ်လို့မှန်ပါဗျာ။ပေါ်လားပေါ်ပါဗျာ။အမှန်တရားရင်းကြီးတဲ့စကားပါမှန်ပါဗျာ။ခိုင်းတာဖြင့်ငဃာဓမ္မတို့ရှင်းကြပါစို့တော့နော်။ခန္ဓာ၅ပါးကိုဗာတရားလို့ခေါ်ကြမယ်မှန်ပါဗျာ။ဟုတ်တယ်ငဃာဓမ္မတို့ယုတ်တရားကြတော့ကံစိတ်ဥဟာရဆိုတဲ့အကြောင်းတရား၄ပါးကပြုပြင်လိုက်ဟုတ်တယ်ယုတ်တရားထားပါတော့ပရိက၄ခုဆင့်ထားတဲ့ကံစိတ်ဓာရကပြုပြင်လို့ပေါ်တာကံကောင်းလို့လည်းလူဖြစ်ဟုတ်ကဲ့လားအဲစိတ်ကြောင့်လည်းသူရှင်ရှင်ပြတဲ့ယုတ်ဖြစ်မဆွနိုင်ဘူးလားကုသူကြောင့်လည်းအသားရည်ကောင်းတယ်မဆွနိုင်ဘူးလားအာဟာရလေးစားကောင်းလို့လည်းဝါဖြစ်ဖြစ်ရှိဆိုတော့ယုတ်တရားအကြောင်းပဲအကြောင်းကြောင့်ဖြစ်ဒါပြန်သူ့ဘာတရားခေါ်ဟောသင်္ခါရတရားပြန်ပဲလန်းဆုံးမယ်အဲဒင်ဒကာမေးရသင်္ကာရတရားအိဋ္ဌလမ်းဆုံးလာတော့ဒကာကျော်ဒကာသိသိသင်္ကာရနဲ့အိဋ္ဌကြဘ ᱹ လူရှားသေးတို့မရှားဘူးဆိုလို့ရှိရင်ဖြစ်ပြီးတက်တာပဲဒါမှခင်ဗျားတို့ဖြစ်ပြပေါ်လာသဘောကျဖြစ်ပြပေါ်လာတဲ့အိဋ္ဌဝရသင်္ကာရပေါ်လာပြီပေါ်သေးဘူးလားအဲ့ဒါမမြင်တဲ့ပုဂ္ဂိုလ်ကပြုံးညံ့မဲ့ကြလာမယ်တဲ့လာမလားမလားဘူးရှင်းမလားကောင်းပြီတဲ့ယုတ်တရားနန္တရားဆိုတော့ဝေဒနာဖြစ်ဖြစ်အင်းဖာရှိကအာယုန်တစ်ခုကိုမတွေ့ဘဲနဲ့ဖတ်တာနဲ့မတွေ့ဘဲနဲ့ဝေဒနာပေါ်ပါမှန်ပါဗျာဒါပြန်ဖတ်တာပြည့်စင်လို့ပေါ်တဲ့ဝေဒနာမှန်ပါဗျာဖတ်တာပြည့်စင်လို့ပေါ်တဲ့ပညာမှန်ပါဗျာဖတ်တာပြည့်စင်လို့ပေါ်တဲ့သင်္ခါရမဆုံးနိုင်ဘူးလားမှန်ပါဗျာဒါပြန်ဝေဒနာပညာသင်္ခါရတွေကိုဘာတရားခေါ်ကြမှန်ပါဗျာသင်္ခါရတရားပဲခေါ်လိုက်တော့နော်ကဲဒါကဝိညာဉ်ကြတော့ကိုတဲ့စိတ်ဆိုတာဝိညာဉ်မဟုတ်လားဗျာစိတ်ကြတော့ဘယ်လိုပြင်ပြန်တုံးဆိုတော့နာမရူပဖြစ်เสียဝိညာဉ်နာယုတ်ကပြင်ပြန်ခြိုက်ရုပ်ရဲ့စေသိက်နာကပြင်ပြန်ပြစ်လိုက်တော့ကြောင့်ဝိညာဉ်ပေါ်လာရှင်းမလားဒါဖြင့်ခန္ဓာ၅ပါးဒဂါရမတို့ဘာတရားလို့ခေါ်ကြမလဲသင်္ခါရတရားပဲလမ်းဆုံးမယ်အနိစ္စလမ်းဆုံးတယ်အချားများရှိသေးလားရှိပါဘူးသင်္ခါရနဲ့အနိစ္စမှာလေမှန်ပါဘူးဒါပြန်ပေါ်ပြီးတော့ဘာဖြစ်ရမှန်ပါဘူးဒါပြန်ခင်ဗျားတို့သဏ္ဍာန်ဖြစ်ပြတဲ့ရှိမှန်ပါဘူးသဘောပါလားမှန်ပါဘူးဩဒီဖြစ်ပြကိုမမြင်လို့ဘုရားကအပြုံးမဲ့လာတာမှန်ပါဘူးရှင်းကြပါလားမှန်ပါဘူးဖြစ်ပြကိုမမြင်ရင်ကဲတကတဲ့ကောင်းကောင်းရှင်းပါဦးမှန်ပါဘူးတရားမမြားပါဘူးဘုန်းကြီးကတဏှာရင်ပြောညာဆိုလဲခမည်းတော်ညာနဲ့မှတလုံးကောင်းကြံရအောင်ပြောနေတာပဲတလုံးကောင်းကလည်းနိဗ္ဗာန်ရောက်လို့သာမှတ်လိုက်ပါပါဒိဋ္ဌိနိရောဓဆိုတော့ဒိဋ္ဌိနဲ့တဏှာနဲ့တွဲရဖြစ်နေတော့ကြောင့်ဒိဋ္ဌိနိရောဓလည်းနိဗ္ဗာန်နာပဲဟောတဏှာနဲ့တွဲနေတာသဘောကျအဲ့ဒါကြောင့်ဓမ္မရမတို့တခုသောသင်္ခါရတရားအနိစ္စမမြင်ပဲနဲ့သစ္စာ၄ပါးသိတယ်မဉ္ဉာဏ်ရလိမ့်မယ်ဆိုတော့ဘယ်တော့မှမယုံနဲ့ကွာအဲ့ဒီမဉ္ဉာဏ်မရဘဲနဲ့သောတာပန်ဒီလိမ့်မယ်ဆိုတာရောသောတာပန်မဒီဘဲနဲ့သရဂံနာဂံယန္တဖြစ်လိမ့်မယ်ဆိုတာရောဒါဖြင့်လက်ပဲရှာတော့ဘာမြင်မှကိစ္စပြီးမှပါလေပေါ်လိုက်ပေါ်လာပေါ်ပြီးဒကာဓမ္မအော်နိဗ္ဗာန်ရောက်ကြောင်းစစ်ဒါပါလားဘယ်နဲ့ဒကာဓမ္မပေါ်လာပါလား
ဘယ်လိုပေါ်ပါလဲသင်္ခါရဏအနိစ္စကိုခမည်းတော်မြန်မာမှနိဗ္ဗာန်ရောက်ကြောင်းအစ်စ်တွေ့တာသင်္ခါရဏအနိစ္စမမြင်မဖြစ်နိုင်ဘူးနင်မောရင်သင်္ခါရဏအနိစ္စမမြင်ခမည်းတော်အပြုံးနဲ့အမှန်နဲ့ပဲလမ်းဆုံးတယ်ဒိဋ္ဌိနဲ့လမ်းဆုံးတယ်လို့ပြောလိုက်တယ်ရှင်းရှင်းပြောလိုက်တော့နော်သဘောပါကြလားဒါဖြင့်ဒကာဓမ္မတို့ဝိတုလေးတို့တို့ထုတ်ကြပါစို့ဖះရတော်မူတဲ့ရှင်နုရာရဆိုတာရှိတယ်ဒကာဓမ္မကနော်ရှင်နုရာရဆိုတာပုထုရှင်ယဟန်းရှင်နုရာရပုထုရှင်ယဟန်းလေးသူကသွန်ကန်သာဝတိပြီမန္တေတုံးကသွန်ကန်ထွက်တဲ့ခါကျတော့အေးဒီချိန်သာဝတိဒီတဲ့ဝင်ပြီးသွန်ခံပွဲရလဲသွန်ကျက်ချိန်မဟုတ်သေးပါဘူးစောပါသေးတယ်ဒိဋ္ဌိတွေအကြောင်းအပြည့်မြေဝင်ပါဦးမယ်အနာပတန်လာပပြောရအောင်သေရေကရဝင်သွားတယ်အနုရာရဝင်သွားတယ်ဒိဋ္ဌိတွေကအာကြွကြွရှင်နုရာရကြွကျွတ်တဲ့စကားစီပြောအောင်ဆိုပြီးပြောကြတာဒိဋ္ဌိဆိုတာကတော့စမ်းခြင်းမြဲမေ့ခြင်းမြဲကိုယ်ကကြွယ်ရအဲ့တော့ဘတ်တော်သေးလို့ရှိရင်ဖြင့်ဖြစ်သေးသလားဘတ်တော်သေးရင်ဖြစ်သေးသလားဆိုတော့တဏ္ဍာမပု္ပ္ပာမှတ်လိုက်သမ်းပါဘယ်နဲ့လဲတဏ္ဍာမပု္ပ္ပာကသနံပါတ်နော်ဘတ်တော်သေးမဖြစ်တော်ဘူးလားနှစ်နံပါတ်ကပါတယ်သဘောကျလားဘတ်တော်သေးလို့ရှင်ဖြစ်စီတလဲမဖြစ်စီတလဲလားသုံးနံပါတ်ကပါတယ်သုံးနံပါတ်ကနော်လေးနံပါတ်ကဘတ်တော်သေးလို့ရှင်ဖြင့်မဖြစ်စီလို့မဟုတ်ဖြစ်များဖြစ်သေးသလားမဖြစ်သေးလေးမဟုတ်ဘူးရှင်းများဖြစ်သေးသလားလဲနာမကဒီလိုမေးလိုက်တယ်ဘတ်တော်နဲ့ဒီမေးချင်အဲ့တော့ရှင်နုရတာကဒီဘုရားနဲ့ဟောတာလည်းမချဘူးဒီဥစ္စာကိုတတ္တဝါသိရင်ဖြစ်သေးလားတတ္တဝါသိရင်ဖြစ်သေးသလားလို့ဆိုတော့ရှင်ဒီတတ္တဝါဟိုတတ္တဝါဖြစ်ရတယ်ဆိုတော့တတ္တရာတိဒီမေးလိုက်တတ္တဝါသိရင်မဖြစ်တော့ဘူးလားဆိုတော့အုတ်ဆေရာတိဒီမေးလိုက်ကြက်သွားတယ်သဘောကျသတ္တဝါသေးလို့ရှိရင်ဖြစ်စီတည်းမဖြစ်စီတည်းလားဆိုတော့အန္တဂိုက်ကဒိဋ္ဌိကဇွန်နှင်းပြီးဒီကလာမပြတ်ပြတ်မေးတာသတ္တဝါသေးမဖြစ်စီတည်းဖြစ်တယ်လို့လည်းထင်ရသေးသလားလို့သူတို့မေးလိုက်နော်ဒါကဥစ္စေရာတိသက်သက်ကိုမေးလိုက်တယ်လို့မှတ်တာပေါ့သူက၄ခုစလုံးဒိဋ္ဌိပါတယ်အဘောကြ၄ခုစလုံးပါပါဒိဋ္ဌိပါတာကြီးပဲဆိုတာအဘောကြဘတ်တော်လို့ဆွဲထားတဲ့ဒိဋ္ဌိဖြစ်နေ။အဲ့ဒါသေရင်ဖြစ်သေးသလားဆိုတော့ဟိုဘက်ဘတ်တော်ဖြစ်သေးသလားယူတာပဲ။မဖြစ်တော့ဘူးလားဆိုတော့ဟိုဘက်ဘတ်တော်မဖြစ်တော့ဘူးလားလို့ဥစ္စေရတ္တိမေးချက်။သဘောကျ။အဲ့ဒီကဲတော့မေးတော့သူကလည်းဘယ်လိုမှမဖျားတော့ဖြစ်ဒီလိုဘယ်ဒီဖြစ်မျိုးကိုဖျားလည်းဖြေတယ်သူတခါမှမကြဘူး။ဆိုတော့ဒိဋ္ဌိတွေက"ဟောအရှင်ဘုရားဘယ်နှပါရကြတော့"။ဟာကျုပ်ကသုံးပါပဲရသေးတယ်။ဩော်ဒါလူပါလာလေးရှိသေးတယ်။ဒါကြောင့်မသိဘူး။ဘဝနှိပ်ထိုက်တယ်။ငယ်သေးတယ်။တော့အရွယ်ကြီးပြန်လို့ရှိရင်တော့ဩပညာကမရှိဘူးလို့ဘဝလူပြောလို့။အဲ့ဒီရင်သူ့စိတ်ထဲမှာနားလာတာပေါ့လေ။ငါလူပါလာလေးလူမိုက်ကလေးလို့ဆိုလိုက်တယ်ဆိုပြီး"ဘုရားစီသွားလျှောက်မယ်"ဆိုပြီးသွားလျှောက်တော့ဩော်ဘုရားကတွေးမိ"ဩော်သူကိုယ်တိုင်ဒိဋ္ဌိမစင်သေးပါသူပြေမမပြေတတ်တော့ပဲကူသူကိုယ်တိုင်ဒိဋ္ဌိမစင်သေးပါလားလို့ဘုရားကယူလိုက်အဲ့ဒါတခါကျွဲတော့မလို့တတ္တဝါသေးလို့ရှိရင်ဖြင့်အဲဒီတတ္တဝါတော့သေးဘူးကောဟိုဟိုကြတော့သူဖြုံးမှာပဲကတတ္တဝါတယောက်တော့မာတတ္တရဒိဋ္ဌိနဲ့သူပြောတယ်ဘယ်ရှိအောင်လို့သုတိပိပရိသေလာတာပဲသုတိရှာမနဲ့ပရိသေဖြစ်တယ်ဆိုရင်တဲ့ဒါတတ္တဝါလုံးလိုက်တော့ပရမပြောက်မသွားဘူးလားအဲပရမပြောက်သွားတဲ့တည်းဒိဋ္ဌိပဲလှည့်သွားရေးနေပြီလားအဲ့ဒါအပြောမှအဆိုပန်းတော့ကအထင်မှားလိုက်တယ်ဆိုတာသိချာမှတ်ပါရှင်းပြီနော်ကောင်းကင်ရာနဲ့ပဲဖះစီလျှောက်တော့ဖះစီလျှောက်လိုက်ဩဒါနဲ့ဖះကဒီဒိဋ္ဌိတွေမေးတာ तू တော့မဖြေတတ်ဘူးဖះလို့ဆိုတော့ဩ तू မဖြေတတ်တာရှိပါသေးတော့ तू ကိုပဲဘတ်သူစိတ်ထဲမှာရှိတာဘုရားကတွေးကြည့်လိုက်ဘတ်တော်သေးလို့ရှိလို့ရှိရင်ပျောက်သွားတာပဲနိဗ္ဗာန်သွားတာပဲသူသူစိတ်ထဲမှာဒီလိုဖြစ်ပြီဆိုတော့ဘုရားကသိဘတ်တော်သေးလို့ရှိရင်ပျောက်ငယ်ဒီ
ဘုရားရဏမြာဒီတေတိရှာမဲနဲ့ပျောက်သွားတာပဲလားသို့မဟုတ်နိဗ္ဗာန်တက်ရိုက်သွားသလားဒီอยู่သူอยู่လိုက်တော့ဩခဲ့နေပြီငါလူကကမဟန်ဘူးသူ့ကိုကဒိဋ္ဌိမပြုတ်ဘူးတပည့်ကြရမ်းတော့ရမ်းမယ်နော်ဒိဋ္ဌိမပြုတ်ခဲ့ခြင်းနေတယ်ဒိဋ္ဌိမပြုတ်တော့သူ့ကိုပဲသောတာပန်တရားဟောရမယ်ရိမ့်မိမလားသူဒိဋ္ဌိမပြုတ်တာသိကြပါလားအဲ့ဒါကြောင့်ဘုန်းကြီးတရားဓမ္မတို့ကြားပြအပြင်သတိပေးလိုက်ပါရဲ့ဒိဋ္ဌိမပြုတ်ဖဲနဲ့ချင်းချင်းဘယ်တော့မှနိဗ္ဗာန်မရဘူးမှန်ပါဗျာတရားကျွဲဒိဋ္ဌိမပြုတ်ရင်ဘယ်နည်းနဲ့မှမရဘူးဆိုတာကိဉ္စီသင်္ခါရနိစ္စတော့ဆိုပဲတခုသောသင်္ခါရတရားနိစ္စဒိဋ္ဌိသာဖြစ်မယ်ဆိုဘယ်တော့မှသစ္စာလေးပါးသိတဲ့မညာမလားမပေါ်နိုင်ဘူးမှန်ပါဗျာရှင်းမလားဘယ်တော့မှမရဘူးဟောလိုက်တာပဲဒါကြောင့်တရားဓမ္မဒီနေ့တရားကိုအရေးကြီးတယ်လို့အစကပဲပြောခဲ့တဲ့အတိုင်းအရေးကြီးနာနဲ့ထောင်ရတော့မှန်ပါဗျာအရေးကြီးနာနဲ့ထောင်ရလိမ့်မယ်ဆိုတာတကယ်ပြောသဘောပါလားမှန်ပါဗျာကောင်းပြီဒါဖြင့်ငါလူကိုကပဲတဲ့ဒီသူ့ကိုကဒိဋ္ဌိမပြုတ်ဘူးသူမျိုးလိုက်ရလွယ်လို့ပဲသတ္တဝါမှမရှိဘဲနဲ့သေတာမရှိဘူးဆိုရင်ပြီးတာမှန်ပါဗျာဟုတ်ဘူးလားသတ္တဝါမှမရှိဘဲနဲ့သေတာမရှိလို့ဆိုရင်နောက်မေးတယ်မေးဖို့လိုသေးတယ်။မှန်ပါဗျာ။အခုတော့သူစိတ်ထံသံသရာရှိတာဟုတ်သားပဲသတ္တဝါသေးဖြစ်သလား။ငါလည်းမပြောတတ်ဘူး။သူ့ကိုသိကြည့်ပြန်။မှန်ပါဗျာ။သတ္တဝါသေးမဖြစ်ဘူးလား။ငါလည်းမပြောတတ်ဘူးဆိုတော့ဘာဖြစ်လဲ။သူ့ကိုယ်ကသတ္တဝါသေးရှိ။မှန်ပါဗျာ။မရှိဘူးလား။မှန်ပါဗျာ။အဲဒါကြောင့်သူ့ကိုယ်ပဲအရင်ဟောမှတော်တော့မယ်။သုပိကာရအနုရာမင်းဒိဋ္ဌိတွေကမေးတော့မင်းလူမိုက်ကလေးလူကြီးညာတယ်မင်းပညာမရှိသေးဘူးလို့ပြောလိုက်တာဟာမင်းမနာနဲ့တဲ့မင်းကိုဟုတ်တယ်ရည်ကြည့်ပလားသူ့ကိုဟုတ်နေလားသူ့ကိုဟုတ်ဒိဋ္ဌိတွေနဲ့တရားနဲ့ဖြစ်နေသေးတယ်ဟိုဒိဋ္ဌိတွေကလည်းဒိဋ္ဌိမပြုတ်လို့ဒိဋ္ဌိကိုဗျာမိစ္ဆာဒိဋ္ဌိဖြစ်နေသူလည်းဒိဋ္ဌိပြုတ်ကြလားမပြုတ်ဘူးသူလည်းဒိဋ္ဌိတစ်မျိုးပဲဒီလိုပဲပဲတစ်သက်တည်းပြမနေဘူးလားအဲ့ဒါကြောင့်ဒိဋ္ဌိပြုတ်ဖို့ရရေးဟာယမလန်စုအုတ်ခေါင်းမေးလောင်တာကိုနောက်မှကျိတ်သူ့အရင်ဖြုတ်တယ်ဒါကြောင့်ဟောတပည့်ကြဒိဋ္ဌိပြုရင်သောတာပန်မယ်ဒိဋ္ဌိပြုရင်အဲတဏှာတရားတွေဖြစ်တာပြက်တာမြန်းတယ်လို့ရှင်ခင်ဗျားတို့ကဒိဋ္ဌိပြုတ်မှာဖြစ်တာပြက်တာတခါရဲဒီဥစ္စာဒုက္ခသစ္စာပဲလို့ဆုံးဖြတ်ရကြလို့ညောင်းတင်ဆုံးသွားရင်တခါရဲသောတာပန်ကြည့်တာပဲဖြစ်တာပြက်တာမြန်းရင်ဒိဋ္ဌိပြုတ်နေပြီဘယ်တော့မပြုတ်လားတဲ့ဝိပဿနာဖြုတ်လားအဲဝိပဿနာဖြုတ်ဆိုရင်လက်ဖြင့်ပြန်ပေါ်ရင်ပေါ်မယ်သဘောကျအဲတော့ဝိပဿနာဖြုတ်နဲ့မပြုတ်ကိုလည်းခင်ဗျားတို့ထူးထူးခြားခြားလေးမှတ်လိုက်ပါဝိပဿနာဖြုတ်ဆိုတာကမြင်းနေဆုံးတာတတိကပြုတ်တာမပြုတ်ဆိုတာကတော့ဖြစ်တဲ့ကလေးတွေကဒုက္ခသစ္စာပဲဒီဥစ္စာဘာမှဒုက္ခဆိုတာနည်းနည်းမှမပါဘူးဆိုပြီးဒီဖြစ်တဲ့ဒုက္ခသစ္စာထုတ်ပြီးဒီကလာဒီညာနိရောဓဝင်လာပြီးမြင်တဲ့ပုဂ္ဂိုလ်ကြတော့မပြုတ်ဘူးသဘောကျဒါပြန်အမှန်အရေးကြီးဘူးလေခင်ဗျာဒါကြောင့်ခင်ဗျားတို့စစ်တဲ့အခါဒုက္ခချုပ်ကလားဒုက္ခချုပ်ကလားဆိုတော့ဒိဋ္ဌိချုပ်ကလားမင်းရှင်းမလားဖြစ်တဲ့ချုပ်ကလားမေးတာနဲ့ဒိဋ္ဌိချုပ်ကလားမေးတာနဲ့အတူတူရှင်းမလားဖြစ်တဲ့ချုပ်သွားတဲ့ဒိဋ္ဌိကကြံနေရလားအဲ့ဒီလိုဆိုရင်အပယ်လေးပါးတကားပိတ်တယ်ဆိုတော့သိချင်မှသဘောပါလားဒါနဲ့အနုရာဓကိုမေးရချင်အနုရာဓသင်္ခါရတရားအိဋ္ဌမင်းမြန်ကြည့်ဟောသူ့ဟောလားသဘောကျသင်္ခါရတရားကိုအိဋ္ဌမြန်ကြည့်ဆိုတော့ကဲခင်ဗျားတို့သန္တာမှာဝေဒနာပေါ်တယ်ဘာတရားပေါ်လဲသင်္ခါရတရားပေါ်တယ်ဖတ်တာတခုနဲ့မရှိဘဲနဲ့ဒီဝေဒနာပေါ်ပါနေနဲ့မရှိဘဲနဲ့နေဘူးဝေဒနာပေါ်ပါနေနဲ့မရှိဘဲနဲ့ဒုက္ခဝေဒနာမဟုတ်နေနဲ့မရှိဘဲနဲ့ဒုက္ခဝေဒနာဆိုတဲ့နှွေးတဲ့ဒုက္ခဝေဒုက္ခဝေဒနာပေါ်မှာဟဲ့ဖြည့်တယ်ဆိုတဲ့ဖတ်တာပဲဖတ်တာဖြစ်เสียဟောတဲ့ဖတ်တာဒီတော့အကြောင်းကြောင့်ဝေဒနာဖြစ်တာဒါကြောင့်ဝေဒနာပါတရားခေါ်ကြအနင်္ဂါရတရားဖြင့်ဝေဒနာတွေဖြစ်တာတင်္ခါရဖြတ်ဆိုပြတ်တာကဟောတင်္ခါရနဲ့အိဋ္ဌမြင်ကြည့်သဘောကျဘာကြည့်ရမလဲဒါဖြင့်သင်္ကာရအနိစ္စဆိုတော့သာသံပေသံပါနေတော့ဘုန်းကြီးရေဃာဓမ္မတွေယဉ်ကြီးခင်ဗျားတို့သာသံပေသံဆိုလို့ရှိရင်ခင်းလေဖြစ်တယ်နဲ့ပြတ်တာကြီးဆိုတော့ပြီးပါဘူးသဘောကျဘာကြီးရခန္ဓာရဖြစ်လိုက်ပြလိုက်ပြလိုက်ပြလိုက်နေရင်ကြိုက်ပြီတခါကျွေးရဘာလို့သင်္ကာရအနိစ္စသူမြင်တာလဲသဘောကျ
ဘာမြင်တာပါလဲသင်္ခါရနဲ့အိစ္ဆမြင်တော့ကိုဘယ်ဆုံးဒီထဲမှာပုဂ္ဂိုလ်ပါသေးလားဩဝေဒနာဖြစ်ပြဲအင်းဒုက္ခဝေဒနာပေါ်ဒုက္ခဝေဒနာဖြစ်ပြဲဒုက္ခဝေဒနာပေါ်ဥပ္ပဒဝေဒနာပေါ်လဲအဲ့ဒါခန္ဓာရတဲ့ဒီဝေဒနာသုံးပါးပဲမနေ့ကရှိတယ်လို့ပြောခဲ့အဲ့ဒီဖြစ်ပြဲမြင်နေတဲ့ပုဂ္ဂိုလ်တော့တ attva သေးရင်ဖြစ်သေးသလားဆိုတော့ဒီထဲမှာတ attva မပါဘဲနဲ့ဖြစ်သေးလားမေးတာခင်ဗျာအမှုပဲဘာကြာသတ္တဝါသေးလေးရှိရင်ဖြင့်မဖြစ်ခဲနေရလားဆိုဥသတ္တဝါမှမရှိဘဲနဲ့မဖြစ်ဆိုတဲ့စကားမလာခင်းနဲ့ဒိဋ္ဌိကွာပြီးသားကိုသဘောကျသတ္တဝါသေးလို့ရှိရင်ဖြစ်ရှိတယ်လည်းမဖြစ်ရှိတယ်လည်းလားဥသတ္တဝါကိုမရှိလို့ပြောဖြေစရာမရှိဘူးသဘောကျသတ္တဝါသေးလို့ရှိရင်မဖြစ်ရှိတယ်လည်းဖြစ်ရှိတယ်လည်းလားဥသတ္တဝါပါတယ်ဖြေစရာမရှိဘူးသတ္တဝါမှမရှိဘူးဆိုတော့သူကဒိဋ္ဌိပြုတ်သွားမြတ်သေးဘူးလားအဲ့ဒီလိုဘုရားသခင်ကိုရမေကြီးကအနုရတာဟောရှာသဘောကျဒါဖြင့်သူအနုရတာဟောပြီအနုရတာမေတ္တာနာဝေနာလေးပေါ်ရကွာတယ်အနိစ္စလားအနိစ္စလားလို့မေးလိုက်သူဘယ်နဲ့ဖြေမဲ့သိနေတာဟောဒါဖြင့်သူသင်္ခါရအနိစ္စမြင်သွားပြီအဲ့ဒီအနိစ္စဖြစ်တဲ့တရားဒုက္ခလားဒုက္ခလားလို့မေးပြန်ဒုက္ခလို့ဖြေပြီးတော့ဟောသင်္ခါရဒုက္ခလမ်းဆုံးတာသူသိပြန်အဲ့ဒီအနိစ္စဒုက္ခဖြစ်တဲ့တရားဟာငါကငါငါ့ဥစ္စာဟုတ်ပါရဲ့လားလို့မေးလိုက်သူပဲနဲ့ဖြေတော့ငါကငါငါ့ဥစ္စာမဟုတ်ဘူးလို့ဖြေလိုက်တော့အနတ္တကညံ့လာသဘောကျအဲ့ဒီကတော့မြင်အောင်တခါတည်းဒါဖြင့်ကွာရမင်းအနိစ္စဖြစ်တဲ့တရားဒုက္ခဖြစ်တဲ့တရားအနတ္တအနတ္တဖြစ်တဲ့တရားကိုနေတမမနေတော့မသိမိနမေတော့အတ္တဆိုတဲ့တိုင်းငါကငါငါ့ဥစ္စာမဟုတ်ဘူးဆိုတာမင်းသိတော့ကိုမင်းစဉ်းစားကြည့်ပါလားဒီဝေဒနာချုပ်လို့နောက်ဝေဒနာပေါ်တော့လေဖြစ်တာဖြစ်တာလည်းဒုက္ခပြတ်တာလည်းဒုက္ခပဲမတွေ့ပါဘူး။နောက်ဝေဒနာပေါ်တော့ဖြစ်တာပါဆိုကြ။ပြတ်တာရောဒုက္ခပါဘူး။ဝိဝမေတ္တာကေဝရတ္တဒုက္ခခန္ဓာသဆိုလို့ဖြစ်ခင်ဗျားတို့ကဏ္ဍဘာဖြစ်ဖြစ်ဒုက္ခဖြစ်တာလဲ။ဖြစ်တာရောဒုက္ခပါဘူး။ပြတ်တာရောဒုက္ခပါဘူး။ဒုက္ခကြီးဖြစ်နေတဲ့ဥစ္စာဘယ်ရန်ပုဂ္ဂိုလ်သတ္တဝါမှာပါကုပါရလား။ပါပါဘူး။ဒေသစင်္ဃဘာဝအနုရရရတဲ့ဒုက္ခဖြစ်ဒုက္ခပြတ်တာကမင်းမှထားလို့ခေါ်လိုက်တယ်ဒုက္ခတည်းဆိုပိုင်းခြားသည်ဒါကြောင့်ပါပိုင်းခြားသည်ဒုက္ခပိုင်းခြားသည်လေဆိုတော့ဒါကဒုက္ခတည်းဆိုပိုင်းခြားသည်ဒါကပိုင်းပိုင်းနိုင်နိုင်ပိုင်းခြားဆိုတော့ပိုင်းနိုင်နိုင်သိပိုင်းပိုင်းနိုင်နိုင်သိတာကမဂ္ဂတ္တဆာဆိုတော့မကြိုက်ဘူးလားဝေဒနာကဘာတ္တဆာလဲပိုင်းပိုင်းနိုင်နိုင်ဒုက္ခပဲလို့သိတာကဒါဖြင့်ဝေဒနာပြည့်စရာတဏှာလာလေအော်ဒီမက္ကန်ကြီးဖြတ်ပလိုက်တယ်တဏှာချုပ်ဥပါဒာမချုပ်ဘူးလားချုပ်ပါဗျာကံရောချုပ်ပါဗျာချုပ်တော့သမှုရိယသုံးမှုပဲတဲ့ပိုင်ပိုင်နိုင်နိုင်သိတဲ့အချိန်ကစားပြီးသူတို့သုံးမှုချုပ်ပါဗျာမချုပ်ဘူးလားအဲချုပ်တဲ့အချိန်မှာဒုက္ခပိုင်ပိုင်နိုင်နိုင်သိတဲ့အချိန်မှာဖြတ်ဆိုဒီဒုက္ခကပျောက်ဖြစ်ပြီဒီနေရာမှာဏိရောဓအစားထုတ်ပါဗျာဖြစ်ပြက်ချုပ်ပြီးဖြစ်ပြက်အဆုံးပေါ်လာတယ်ဒါကြောင့်ဒုက္ခတအန္တံကရိတ္တိဒုက္ခကဒုက္ခဤအန္တံဆုံးမှုကရိတ္တိဉာဏ်နဲ့မြင်လာတာမဟုတ်ဘူးလားအဲဒုက္ခအဆုံးမြင်တော့ဒုက္ခအဆုံးကဘာတော့နိဗ္ဗာန်ဆိုတဲ့နေရာတစ္ဆာမြင်တာကအဲ့ဒီမှာအနုရတာဟာတဲ့သူကိုယ်ရံသောတာပန်တည်သွားတည်သွားပြီတဲ့သောတာပန်ကိုပတ်ဆိုင်သွားပြီတော့သဘောကျအဲ့တော့မှအနုရတာဆိုပြီးမင်းပြမင်းဒိဋ္ဌိတွေကဘယ်လိုများမေးတယ်သတ္တဝါသေးရင်ဖြစ်သေးသလားလို့မေးတော့မင်းပဲလို့ဖြေမလို့မရှိလို့မဖြေတော့ပါဘူးသတ္တဝါသေးရင်မဖြစ်တော့ဘူးလားလို့မေးလိုက်ပြန်တော့လေသတ္တဝါမှမရှိလို့ဘုရားတို့ဖြစ်เสียမရှိပါဘူးမဖြစ်เสียလည်းမလို့တော့ပါဖြစ်စီကြလဲမဖြစ်စီကြလဲလားသတ္တဝါသေးလို့ရှင်အဲ့ဒါသတ္တဝါမှမရှိဘဲနဲ့ဖြစ်စီကြလဲမဖြစ်စီကြလဲလည်းမဟုတ်တော့ပါဘူးဒိဋ္ဌိပြုတ်ထွက်သွားတယ်မြင်လိုက်ပါသတ္တဝါသေးရင်မဖြစ်စီတည်းဖြစ်စီတည်းလားလို့မေးရတယ်သတ္တဝါမှမရှိလို့မဖြစ်စီတည်းဖြစ်စီတည်းဆိုတော့ဖြေဖို့လိုပါဘူးငါမင်းမင်းနဲ့ဖြေဘူးကောက်နေပြန်မင်းမင်းနဲ့ဖြေမလို့ကွဆရာသူသောတာပန်တည်ပြီးဒီကိုခရတည်ပြီးလားဘုရားနောင်လာနောက်သားတွေသောတာပန်တည်ပြီးတဲ့ပုဂ္ဂိုလ်ကြီးအဖြေကိုကြားစေတယ်အားလုံးမှတ်သားစေတယ်သောတာပန်တည်ပြီးတဲ့ပုဂ္ဂိုလ်ကဖြေလာတဲ့ခါကျတော့ခန္ဓာကိုယ်ထဲမှာဘယ်အချိန်ပါဖြစ်ဖြစ်ဒုက္ခဖြစ်ဒုက္ခပြတ်တာပဲရှိတယ်မှန်ပါဗျာသဘောကျဘယ်အချိန်ပါဖြစ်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 ပါပေါ်ကြရရှိသေးတယ်မှန်ပါဗျာတစ်ခါကြည့်လိုက်ခန္ဓာကိုယ်ကြီးတစ်ခုလုံးကတန်ခိတ်တေနာပြင်စုပါရနေခန္ဓာပြီးဒုက္ခသစ္စာခန္ဓာကိုယ်ထဲမှာဘာပေါ်နေနေပါသစ္စာမှန်ပါဗျာ
ပုဂ္ဂိုလ်သတ္တဝါကိုပါရင်အဲဒီလိုအနုရတာမဲလိုက်တော့ဒုက္ခဖြစ်ဒုက္ခပြတ်တာမှတပါးတပိတော့ဘာမှဖြေရမရှိဘူးဆိုတော့ဘုရားဘာလို့ခေါ်ဖြည့်ရှင်းတော့တာပါဒါဒိဋ္ဌိအကြောင်းသိတာလားလို့တရားကျွတ်မဲတော့ဒိဋ္ဌိပြုတ်သွားတယ်မှန်ပါဗျာသဘောကျဒိဋ္ဌိပြုတ်သွားတော့သူဘာဖြစ်သွားလဲဟာဒါနဲ့သာမာဆိုတော့ကဒိဋ္ဌိဝိသိကိစ္စာပြုတ်မှသောတာပန်လို့ဆိုတော့အခုဒိဋ္ဌိပြုတ်တယ်နဲ့အနုရတာသောတာပန်တည်သွားပြီဆိုတော့ဘယ်နဲ့လုံးလုံးဆိုတော့ဘုရားကအငုတ်ထူကြတော့ဖောက်လိုက်ဒိဋ္ဌိပြုတ်ရင်ဝိသိကိစ္စာအလိုလိုပါတယ်ကွာရင်းမိဗလားဒိဋ္ဌိပြုတ်ရင်ပါမပါတော့ဘုန်းကြီးရတယ်ခင်ဗျားတို့ကူပေးလိုက်ပါအောင်ခင်ဗျားတို့တော့ရှင်းသွားအောင်နော်ခင်ဗျားတို့တော့ရှင်းသွားအောင်ကူပေးလိုက်တော့ခဏငါဒီဝေဒနာလေးတစ်ခုပေါ်တယ်ဆက်ပါတော့ပူတဲ့ဝေဒနာဟုတ်လားဗျာနေတဲ့ပူလုံးတော့ကောင်းပါမှာနာကျင်တဲ့ဝေဒနာလေးပေါ်ဘူးအဲ့ဒါဘုရားကြောင့်ပေါ်တုံးဆိုတော့ဘယ်နဲ့ဖြေကြပါ့မလဲဖတ်တာဒီဝေဒနာဆိုဖတ်တာကြောင့်ပေါ်တယ်ဒါကြောင့်ဖတ်တာထုတ်တော့ဘယ်နဲ့ဖြေဒါနဲ့အကြောင်းကျိုးလို့ကျိုးထုတ်တယ်လို့ဆိုတော့ဝိသိကိစ္စရှိသေးရဲ့အကြောင်းထုတ်လို့အကြောင်းကိုကြိတ်ထုတ်တယ်ဆိုတော့တန်တရားဘယ်နဲ့ကြောင့်ထုတ်ပါလဲမလို့ဆိုတော့ဘယ်နဲ့ကြောင့်ဆိုတဲ့စကားလာတယ်။မှန်ပါဗျာ။ဒါကြောင့်ဖြစ်ပြမြင်လို့ရှိရင်ဒိဋ္ဌိပြုတ်တယ်ထဲဝိသိကိစ္စရောပြုတ်စီလို့ဒါကြောင့်မှာဒါကြောင့်ဒိဋ္ဌိဝိသိကိစ္စပြုတ်ရင်ပါခေါ်ရမလား။မှန်ပါဗျာ။တောတာပံပဲဆိုတာသိကြပါလား။အဲတောတာပံပဲလေလုံးမှာတော့ဆိုတော့ဖြစ်ပြကိုသေသေးချာချာမြင်တဲ့ပုဂ္ဂိုလ်ဟာဒိဋ္ဌိပြုတ်ဖြစ်တဲ့အဆုံးကြောင့်ဖြစ်တဲ့ဒုက္ခသစ္စာပဲလို့ပိုင်ပိုင်နေနေဆုံးဖြတ်ချလို့ရှိရင်ဖြင့်ဖြစ်တဲ့ကိုမြင်ကများမတ်တည်းဒိဋ္ဌိပြုတ်တဲ့သုရသောတာပန်မှန်ပါဗျာ။တပါးကြဖြစ်တဲ့ဆုံးတာဒုက္ခတွေပဲလို့သေချာပိုင်ပိုင်နေနေသိပြီးညာောက်တဲ့ဒုက္ခတွေဆုံးသွားလို့ရှိရင်ဖြင့်မဟာသောတာပန်မှန်ပါဗျာ။တပါးကြအဲဖြစ်ပြမြင်ဖြစ်ပြဆုံးသွားဒုက္ခတွေမျိုးဆုံးသွားပြီလို့မြင်လိုက်လို့ရှိရင်အဲ့တော့ဒီနှစ်ခုသေချာချာရေးကြည့်တော့ဒါဒိဋ္ဌိဒုက္ခကြီးပဲမှတ်ပါဒါဖြင့်ခဏပြုတ်အမြဲပြုတ်ဝိပဿနာဉာဏ်ကခဏပြုတ်ဒါကြောင့်သုရသောတာပန်အငယ်သောတာပန်မှာဖြစ်နိုင်တယ်မဉ္ဉာဏ်ကအမြဲနဲ့တကွာပြုတ်တယ်ဖြစ်တဲ့ဒါကြောင့်မဟာသောတာပန်ဖြစ်တယ်လို့မှတ်လိုက်ပါရှင်းမလားကဲဒီနေ့ဒီရင်တော်ကြပါ